မတို့ခုပုံလေးထဲမှာမြင်တွေ့နေရတာကတော့ငှက်ကလေးတစ်ကောင်ဖြစ်ပါတယ်သူကဘာလုပ်နေလဲဆိုလို့ရှိရင်မနက်ပိုင်းစောစောကာလာလေးမှာသူကတချင်းဆိုနေတာဖြစ်ပါတယ်ဆိုတော့ငှက်ကလေးတစ်ကောင်ကမနက်ပိုင်းမှာတချင်းဆိုနေတာကိုကျွန်တော်မြင်တွေ့နေရတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ English လို့ဘယ်လိုပြောမလဲဆိုတော့လိုက်ပြီးတော့ကြည့်ပါမယ်ဆိုတော့ငှက်ကလေးတစ်ကောင်ဖြစ်တဲ့ကျွန်တော်တို့ကဘယ်လိုပြောလဲဆိုလို့ရှိရင် a bird ငှက်တစ်ကောင်ဆိုပြီးပြောပါတယ်သူကဘာလုပ်နေလဲဆိုလို့ရှိရင်တချင်းဆိုနေပါတယ်ဆိုတော့ is singing ဆိုပြီးပြောပါတယ်ဘယ်အချိန်မှာသူကတချင်းဆိုနေရလဲဆိုလို့ရှိရင်မနက်ပိုင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဘယ်လိုပြောမလဲဆိုလို့ရှိရင် in the morning ဆိုပြီးပြောပါတယ်ဆိုတော့ဘယ်လိုပြသွားမလဲဆိုလို့ရှိရင် a bird is singing in the morning ဆိုပြီးဖြစ်သွားပါတယ်ဒီဘက်ကတော့ငှက်ကလေးဟာတချင်းဆိုနေတာဖြစ်ပါတယ်မနက်ပိုင်းမှာတချင်းဆိုနေတာဖြစ်ပါတယ်ဆိုပြီးဖြစ်သွားပါတယ်မနက်ပိုင်းမှာငှက်တစ်ကောင်တချင်းဆိုနေသည်ပေါ့နော်ဒီရိပ်ပဲကိုပြောချင်တာဖြစ်ပါတယ်ဆိုတော့ a bird is singing in the morning ဖြစ်ပါတယ်တခါလေးချင်းမှာလိုက်ပြောပါနားထောင်ပါဒါဆိုရင်တိုးတက်ပါလိမ့်မယ်လို့ပြောချင်ပါတယ်